မော်ဒန်အရှင်များမိမိတို့မှာရှိတဲ့ပုံတွေကိုပုံမြင့်နဲ့ထ double exposure effect အသုံးပြုပြီးပုံမလှပပုံမဆွဲဆောင်မှုရှိတဲ့ပုံတွေဖန်တီးနိုင်ပါတယ်။ဉာဏ်ရှိသလိုစိတ်ကူးကောင်းသလိုအသုံးချခြင်းဖြင့်ဒါမှပုံထက်ပုံမရတမြောက်ပြီးခံစားမှုပြည့်ဝတဲ့ပုံတွေရရှိလာမှာပါ။လေလာလူသူဘာသာရှင်များအတွက်ရည်ရွယ်ပြီးတစ်စိတ်ညက်တင်ပြပေးထားပါတယ်။ဘာသာရှင်များထုံးပေါက်ပါစေ။ Picsart App အသုံးပြုပြီးတော့ double exposure effect ကိုပြသမှာဖြစ်တဲ့အတွက် Picsart App တော့ရှိဖို့လိုပါတယ်။ Android phone အတွက်ဆို Google Play Store iPhone အတွက်ဆိုရင်Apple Store မှာတောင်းရမှာပါဖုန်းနဲ့ Picart တဲ့ကိုဝင်လိုက်ပါပြီးလို့ရှိရင်အောက်ကပေါ်လာတဲ့အပေါင်းလက္ခဏာကိုနှိပ်ပေးရပါမယ်အခုလို Picart စာမျက်နှာပွင့်လာရင်အောက်ဘက်ကိုဆင်းလိုက်ပါအဲ့တော့မိမိတို့အသုံးပြုခြင်းတဲ့ပုံရဖို့အတွက် free photo အုပ်စုတွေက see all လို့နှိပ်လိုက်ပါမယ်အခုလိုပုံတွေအများကြီးပေါ်လာပါလိမ့်မယ်အဲ့တော့ကျွန်တော် scroll down လုပ်ပြီးတော့အောက်ကိုဆင်းသွားလိုက်ပါအဲ့တော့ရွေးစရာပုံတွေကျွန်တော်ရှာလိုက်ပါမယ်ဒီပုံသုံးညတဲ့အတွက်ဒီမှာနှိပ်လိုက်ပါမယ်ပြီးလို့ရှိရင် background ဖြောက်ဖို့အတွက်ကို remove background နဲ့ရပါတယ်သို့တော့ဒီမှာ cut off ဆိုပြီးတော့ရိုးနည်းကိုပဲတောင်းလိုက်ပါမယ်လူပုံကိုဖြတ်ထုတ်ဖို့အတွက်ကတ်ကြီးပုံကိုနှိပ်ပါမယ်ပြီးလို့ရှိရင် person ကိုရွေးလိုက်ပါမယ်အဲ့တော့ person ရွေးလိုက်ရင် auto အခုလိုရွေးပြီးသားဖြစ်မယ်ပြီးရင်လက်ညှိုးလက်မကြားထားပြီးချက်လိုက်ပါမယ်အဲ့တော့မလိုတဲ့နေရာတွေဖြတ်ဖို့ erase ခက်ပြက်ကိုရွေးပြီးဖြတ်နိုင်ပါတယ်ဖြတ်မဲ့ခက်ပြက်အထူပါအလုံး site ကို site နဲ့ hardness ကိုချိန်ညှိပေးရပါမယ်အဲ့တော့ဖြည့်ဆွက်ခြင်းတဲ့နေရာမှားပြတ်မိတဲ့နေရာပြန်ထည့်ဖို့ကြတော့ restore ဆိုတဲ့စုပ်တံကိုသုံးရပါမယ်အဲ့တော့စုပ်တံအထူပါအတွက် size နဲ့ hardness ကိုချိန်ဆသုံးဆွဲနိုင်ပါတယ်မျက်လုံးပုံကိုနှိပ်ပြီးတော့လည်းပဲဖြတ်ထားတဲ့ပုံရိပ်ကိုကြည့်လို့ရပါသေးတယ်အဲ့လိုအသေးစိတ်ကြည့်ပြီးတော့ကျွန်တော်တို့ပုံကိုလိုသလိုအဖြတ်တောက်လုပ်နိုင်ပါတယ်လူပုံဖြတ်တောက်ထားတာရယူတာအဆင်ပြေလောက်ပြီဆိုရင်တော့အမှန်ကျက်နေရာလေးနှိပ်ပေးလိုက်ပါဒါမှမဟုတ်လည်းဒီဘက်ကမြားနေအောင်နှိပ်ပေးရင်ဖုန်းထဲက gallery တွေကိုပုံကိုသိမ့်ပေးပါလိမ့်မယ်ပြီးလို့ရှိရင် pick canvas ဆိုပြီးတော့ canvas ကိုယူလိုက်ပါပြီးရင်နောက်ခံအဖြူရောင် canvas ၄ချိုး3ကိုယူပါမယ်ကိုယ်အသုံးပြုတဲ့ပုံပေါ်မူတည်ပြီးတော့ကြိုက်တဲ့ color ကြိုက်တဲ့ canvas အချိုး site ကိုရွေးချယ်နိုင်ပါတယ်အဲ့တော့ဒီများကိုပြန်နှိပ်ပေးလိုက်ပါအဲ့တော့အခုလို canvas အဖြူbackground နဲ့ပေါ်လာပါလိမ့်မယ်အဲ့တော့ add object ကိုနှိပ်ပြီးတော့ထည့်မဲ့ပုံကိုရွေးပေးရပါမယ်ဆောနာကဖြတ်တော့ပြီးတင်ထားတဲ့ပုံကိုနှိပ်ရွေးပေးလိုက်ပါမယ်အဲ့တော့မလိုအပ်တဲ့ area တွေကိုဘောင်နဲ့ကျင်းအောင်ချုပ်လိုက်ပါမယ်โอเคပြီဆိုအပေါ်ကအမှန်ကျင့်နေအောင်နှိပ်ပေးပါဆောနာက canvas ပေါ်ပုံရောက်လာပါပြီအဲ့တော့အနေတော်ဖြစ်အောင်နေရာချပေးပါလက်ညှိုးလက်မကြားထားပြီးတော့ချဲ့ပေးလို့ရပါတယ်အဲ့တော့ပြီးရင်ဒီနေရာနှိပ်ပေးလိုက်ပါညားနေရာကိုအဲ့တော့ဒီလိုစာတန်းနှစ်ခုပေါ်လာရင် edit image ကိုနှိပ်ပေးရပါမယ်အဲ့ဒီမှာ tool ကိုနှိပ်ပြီးတော့ပေါ်လာတဲ့ adjust ကိုထပ်ပြီးတော့နှိပ်ပေးလိုက်ရပါမယ်ပုံကိုနည်းနည်းအမှောင်ဘက်ကိုဦးစားပေးပြီးတော့ချိန်ညှိပေးရပါမယ်ညှိပြီးပြီဆိုရင်အမှန်ချက်ကိုထပ်ပြီးနှိပ်ပေးလိုက်ပါဒီပုံမှာထပ်ထည့်မဲ့ဒုတိယပုံရိပ်ရှာထည့်ဖို့ add photo ကိုနှိပ်ပေးပါအဲ့တော့ recent ကိုနှိပ်လိုက်ရင်အခုလိုရွေးစရာပေါ်ရင် Picsart ကိုနှိပ်ပေးလိုက်ပါအဲ့တော့သစ်ပင်ပုံရိပ်ထည့်လို့တဲ့အတွက် search box ထဲမှာ TREE3 သစ်ပင်ဆိုပြီးတော့ရိုက်ထည့်ပေးရပါမယ်အဲ့တော့သစ်ပင်နဲ့ဆိုင်တဲ့ဒါပုံလေးတွေကျလာပါလိမ့်မယ်အဲ့ဒီကကိုနှစ်သက်ရာသစ်ပင်တစ်ခုခုကိုပုံရိပ်တစ်ခုခုကိုရွေးချယ်ကြအောင်ဒီသစ်ပင်ပုံကိုရွေးလိုက်ပါမယ်အပေါ်မှာ add ကိုနှိပ်ပေးလိုက်ပါတစ်ပင်ကစောနာပုံပေါ်ရောက်လာပါပြီအဲ့တော့လက်ညှိုးလက်မနဲ့ဖိပြီးတော့ပုံကိုချဲ့ဆွဲလိုက်ပါအဲ့တော့ blend ကိုနှိပ်ပါအောက်က blend ကိုနှိပ်ပေးရပါမယ်
အဲ့တော့အကောင်းဆုံးပုံထွက်ရနိုင်မယ့် effect တစ်ခုခုကိုရွေးချယ်ပေးပါအကောင်းဆုံးပုံထွက်က screen effect မှာရတယ်ထင်ပါတယ်အဲ့တော့ screen effect ကိုရွေးချယ်ပေးလိုက်ပါပြီးရင်အပေါ်ကအမှန်ချစ်လေးချစ်ပေးလိုက်ပါကြည့်လို့ပိုကောင်းအောင်လိုသလိုအလဲမောင်ထပ်ချိန်ပေးပါပြီးရင်အပေါ်ကအမှန်ချစ်လေးကိုနှိပ်ပေးလိုက်ပါအဲ့တော့မျက်နှာနည်းနည်းပူပေါ်အောင်လို့ခက်ပြက်ကိုနှိပ်ဝင်ပေးမယ်ခက်ပြက် size အကြီးသေးအထူပါအတွက်ကို size opacity နဲ့ hardness ကိုလိုသလိုချိန်ညှိပေးနိုင်ပါတယ်ပြီးရင်တော့မျက်နှာပေါက်နာပါလေးဖြတ်ပေးလိုက်ပါဒီအနေထားလောက်ကိုကြိုက်ပြီဆိုရင်တော့ဒီအမှန်ကျက်နေရာကိုနှိပ်ပေးလိုက်ပါဟုတ်ကဲ့အခုဆိုရင်ပုံရိပ်နှစ်ခုတက် double exposure effect နဲ့ပုံပေါ်လို့နေပါပြီအဲ့တော့ဒီမှာနှိပ်ပြီးရင်ဖုန်းထဲမှာ save ထားလို့ရပါပြီဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြပါဦးပြီးတော့ KantKaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများမမေ့မလျော့ပဲ subscribe လုပ်ပေးကြပါနောက်ထပ်လာမယ့်ဗီဒီယိုများမှာလည်းဆက်လက်ဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်